ချိုးမင်းသားလေးတခါတော့ကပေါ့ကွယ်ဘယင်ကြီးနဲ့ဘယင်မကြီးတို့ဟာသူတို့ရဲ့သားလေးမင်းသားလေးရိုလန်ဒါရဲ့အမည်ပေးကမွန်တက်ပွဲကြီးကိုစီကားတိုက်မြိုက်စာကျင်းပတဲ့စွပ်ပြုတ်ကအစကိတ်မုတ်တွေတောက်စရာတွေနဲ့အားလုံးကြိုက်ကြတဲ့စတော်ဘယ်ရီယုံမုတ်တွေအကုန်လုံးမိမိစိတ်ကြိုက်ယူသုံးဆောင်နိုင်တဲ့ထမင်းစားပွဲအကြီးကြီးကိုလည်းရဲတိုက်ကြီးရဲ့အထဲမှာခင်းကျင်းပေးထားပါတယ်ဘယင်မကြီးကတော့တကယ်ကိုအိတ်ရှင်မကောင်းပီသားစွာနဲ့ခင်းကျင်းထားတဲ့မုန့်တွေကိုလိုက်လံကြည့်ရှုနေတော့မှာပဲခမ်းမကြီးရဲ့ညာဘက်အချမ်းကစပွဲပေါ်မှာစတော်ဘယ်ရီယုံမုန့်တွေခင်းကျင်းမထားတာကိုသတိပြုမိသွားပါတော့တယ်အဲ့ဒီအချိန်မှာပဲစိုးရိမ်နေတဲ့စပူမူကြီးကဘယင်မကြီးနားကိုတွတ်တွတ်လေးကပ်ပြီးပြောလိုက်ပါတယ်ဘယင်မကြီးခင်ဗျာစတော်ဘယ်ရီယုံမုန့်တွေအားလုံးကုန်သွားပါပြီဘယင်မကြီးဟာစိတ်ပူသွားပါတယ်တခြားမုန့်တွေရှိသေးတယ်မလားဟုတ်ကဲ့ရှိပါတယ်ဘယင်မကြီးအဲ့ဒါတွေကိုအခုပဲချက်ချင်းဖြေထားလိုက်ပါစပူမူကြီးထွက်သွားပြီးတဲ့နောက်ဘယင်မကြီးဟာအလုံးရှုံနေပါတော့တယ်မိနစ်အနည်းငယ်ကြာပြီးတဲ့နောက်မှာတော့ရုတ်တရက်အတန်တန်ပေါ်လာတယ်ငါအတွက်စတော်ဘယ်ရီယိုမုတ်ကအခုဗမာလဲပကံထဲကချောကလက်မုံကိုစိမ့်စိမ့်ကကစိုက်ကြည့်ပြီးခါထောင်မတက်ရက်နေတဲ့နတ်သမီးအိုကြီးမေဗိုလီယာကိုအားလုံးကအံ့အားသင့်စွာနဲ့ဝိုင်းကြည့်နေကြပါတယ်ဘယင်မကြီးဟာအလင်းအမြန်ပဲရောက်လာတယ်ကျမတောင်းပန်ပါတဲ့မဒမ်မေဗိုလီယာစတော်ဘယ်ရီယိုမုတ်တွေကကုန်သွားလို့ပါမင်းပြောချင်တဲ့သဘောကခင်မင်ရတဲ့မိတ်ဆွေတွေကိုပဲစတော်ဘယ်ရီယိုမုတ်ဖုတ်ထားပေးတယ်ပေါ့ကျွန်တော်တို့အခုချက်ချင်းပဲယူလာပေးပါမယ်ဘယင်မကြီးကိုရိုင်းလောက်ထားတဲ့စတော်ဘယ်ရီယိုမုတ်တွေကသူခင်မင်ရတဲ့သူတွေအတွက်ပဲဒါပေမဲ့ငါလိုအိုမင်းနေတဲ့နတ်သမီးအတွက်ကိုတော့တာမန်မုတ်ဖုတ်သမားလှုပ်ထားတဲ့မုတ်တစ်ခုပဲပေးတာဆိုတော့ငါကိုနင်တို့တွေစော်ကားလိုက်တာပဲမဟုတ်ပါဘူးဒီစော်ကားမှုတွေအတွက်အချိန်တစ်ခုမရောက်ခင်မှာနင်တို့တွေပြန်ခန်းစားရလိမ့်မယ်နင်တို့ရဲ့မင်းသားလေးနှာချီလိုက်တဲ့အချိန်တိုင်းမှာကြီးမားတဲ့ပြောင်းလဲမှုတစ်ခုခုဖြစ်စေအဲ့ဒီအချိန်မှာခမ်းမရဲ့ဖွင့်ထားတဲ့သတင်းမောက်တွေကလေပြင်းတချို့တိုက်ခတ်ပြီးမေဗိုလီယာရဲ့နောက်ဆုံးပြောစကားကိုမကြားမိလိုက်ကြပါဘူးအဲ့ဒီနောက်မှာတော့မေဗိုလီယာဟာလက်ညှိုးတစ်ချောင်းထောင်ပြီးလူတွေရှေ့ကနေပြောက်ကွယ်သွားပါတော့တယ်ကလေးငိုတန်ကြားရပြီးတဲ့နောက်ဘယင်ကြီးနဲ့ဘယင်မကြီးဟာခမ်းမထိပ်မှာရှိတဲ့ပကတ်ထဲကသားငယ်လေးစီကိုအပြေးလေးပြေးသွားလိုက်ပါတော့တယ်အဲ့ဒီအချိန်မှာမင်းသားလေးရဲ့မျက်နှာဟာမဲလာတယ်ပြီးတော့ရုတ်တရက်နှာချီလိုက်တယ်ကျောင်းဖို့ကောင်းစွာနဲ့ပဲနက်ခတ်ပညာရှင်ကြီးဟာနိုင်စင်ကြီးအဖြစ်ကိုပြောင်းလဲသွားပါတော့တယ်အစောတွေဒီနိုင်ကြီးကိုယူသွားပြီးဘုရားကျောင်းထဲမှာသွားထားလိုက်ကြလူအုပ်ကြားတွေကတီတိုစကားတန်တွေနဲ့အတူအဆောင်နှစ်ယောက်ရောက်လာပြီးနိုင်ကြီးကိုတည်သွားပါတော့တယ်ဂုံပြူပွဲကလည်းပူဆွေးမှုတွေနဲ့ပဲအဆုံးသတ်ခဲ့ရတယ်အဲဒီနောက်မှာတော့ဘယင်ကြီးနဲ့မိဖုရားတို့ဟာနန်းတွင်သမားတော်ကြီးပေးကိုဆင့်ခေါ်လိုက်ပါတော့တယ်ဒါတော်လေးကိုနားမချေတော့အောင်ဘယ်လိုများလုပ်ရမလဲသမားတော်ကြီးရဲ့အရှင်မကြီးနာချေကြီးကိုဖြစ်စေနိုင်တဲ့လေစိမ့်တိုက်ခြင်းငရုတ်ကောင်းမုံနဲ့အေးမိခြင်းစတာတွေကနေမင်းသားလေးကိုကာဝယ်ပေးရပါမယ်မင်းသားလေးကိုအထူးတည်တံ့ခန်းထဲမှာထားပြီးအဲဒီအခန်းထဲကိုဝင်းမဲ့သူတွေကလည်းအေးမိထားတဲ့သူယောဂပိုမှာကပ်ပါလာတဲ့သူတိုင်းမဖြစ်ရဘူးအကယ်၍တကယ်လို့အရှင်မင်းကြီးစီမှာတောင်တွေထဲမှာတီဆောက်ထားတဲ့ရဲတိုက်တစ်လုံးရှိတဲ့ဆိုရင်မင်းသားလေးကိုလေကောင်းလေတန့်ရစေဖို့အတွက်အဲ့ဒီမှာပဲထားပေးပါရွှေရောတောင်ထဲမှာရဲတိုက်တစ်ခုတော့ရှိတယ်ကျမ်းမာရေးအတွက်တကယ်ကိုနေရကောင်းလေးပါသဘောတူထားတဲ့အတိုင်းပဲမကြခင်မှာမင်းသားလေးကိုရဲတိုက်အတွင်းကိုရွှေ့ပြောင်းခဲ့ပါတော့တယ်။နှစ်တွေကြာသွားခဲ့ပါပြီ။မေဗိုလီယာရဲ့နောက်ဆုံးပြောစကားကိုမကြားလိုက်ရတဲ့အတွက်ဘသူကမှစိန်စာဆိုးကိုပျောက်ပြတ်သွားအောင်မလုပ်နိုင်ခဲ့ပါဘူး။ကံမကောင်းစွာနဲ့ပဲမေဗိုလီယာကိုယ်တိုင်ကလည်းပျောက်ကွယ်သွားပါတယ်။မင်းသားလေးဟာအခုချိန်မှာတော့ချောမောလွန်နဲ့ကောင်လေးတစ်ယောက်ဖြစ်နေပါပြီ။ထူးချွန်တဲ့ဆရာတွေကသူ့ကိုသမိုင်းဘာသာရဲ့ဂီတပညာပုံစဲပညာအကပညာနဲ့အခြားသိတဲ့ဘာသာရပ်တွေကို
သင်ကြားပေးပါတယ်။ဒါပေမဲ့လက်တွေ့လောကရဲ့အကြောင်းကိုတော့သူမသိသလောက်ပါပဲ။အထီးကျန်လွန်းတဲ့နှစ်တွေမှာသူ့အတွက်အကောင်းဆုံးအဖော်ကတော့အင်္ဂလိပ်စကားကောင်းကောင်းပြောတတ်တဲ့ပေါ်ဒိုးဆိုတဲ့ခွေးလေးပါပဲ။ဖော်ရွေပြီးဉာဏ်ပညာထက်ပြီးသစ္စာရှိတဲ့ခွေးလေးမျိုးဘယ်တော့မှမမြင်ဘူးခဲ့ပါဘူး။တရက်မှာတော့မင်းသားလေးရဲ့22နှစ်ပြည့်မွေးနေ့မတိုင်ခင်မှာပဲသတိထားနေပါလျက်မင်းသားလေးဟာ3ချိန်တိုင်နှာချီခဲ့ပါတယ်။ပထမဦးဆုံးချိန်နှာချီတဲ့အချိန်မှာပေါ်တီကလွဲပြီးနန်းတော်ထဲမှာရှိတဲ့ခွေးတွေအလုံးဟာကြောင်တွေအဖြစ်ကိုပြောင်းလဲသွားပြီးကြောင်တွေအလုံးကတော့ခွေးတွေအဖြစ်ကိုပြောင်းလဲသွားခဲ့ပါတယ်။ဒီပြောင်းလဲမှုဟာအမှန်တကယ်ကိုစိတ်ပျက်စရာကောင်းပြီးအဘာဝတရားကြီးနဲ့စန့်ကျင်နေပါတယ်။ကြောင်တွေအလုံးကလူတွေကိုဟောင်ပြီးလိုက်ကြိုက်ပါတော့တယ်။အဲ့ဒီလိုပဲခွေးတွေကလည်းမီးဖို့အောက်မှာနေပြီးကြွလိုက်ဖမ်းနေပါတော့တယ်။သခင်ရဲ့ဂယုဆိုင်မှုရရှိဖို့အတွက်ခွေးတွေဟာညောင်ပန်ပေးလို့ချွဲနေပါတော့တယ်။ဒုတိယအကြိမ်နှာချီတော့အသက်80ကျော်လူကြီးတွေဟာတစ်ပင်ကြီးတွေအဖြစ်ပြောင်းသွားပါတယ်။ဒီလိုရုတ်တရက်ပြောင်းလဲခြင်းကိုအနီးနားမှာရှိတဲ့သူတွေကတော့ထူးဆန်းနေခဲ့ပါတယ်။တတိယအကြိမ်မှာတော့အနုပညာပြကမ်းမှာရှိတဲ့ပကြီးကားတွေကလူတွေအားလုံးဟာတက်ဝင်လှုပ်ရှားလာတယ်။တောဆောင်နဲ့စိတ်တစ်ပိုင်းတစ်တောဆောင်နဲ့တစ်ပင်ဆောင်တဲ့သမီးရောမအမတ်စတဲ့တေဆုံးမိသားအကျော်အမော်တွေနဲ့သမိုင်းဝင်လူသားတွေဟာစိတ်ရှုပ်ဖို့ကောင်းလောက်အောင်ကိုအသက်ဝင်လာခဲ့ပါတယ်။ငါဒီပကြီးကားတွေမှာဘာလုပ်နေတာပါလဲ။ဒီမှာနေရတာကကြွတ်တက်လာပြီ။မင်းတို့အားလုံးကိုငါမသိပေမဲ့ငါဒီကနေထွက်လာတော့မယ်။ဟေးနောက်ဆုံးမှထွက်လာတဲ့သူကနေကွယ်တဲ့နီးပြပဲနော်အဲ့ဒီနောက်မှာတော့အားလုံးဟာပကြီးကားတွေကနေထွက်လာကြပါတော့တယ်နန်းတော်ဆောင်တပ်သားတွေဟာပြတိုက်ထဲမှာပြေးလွှားရင်းနဲ့သူတို့ကိုဖမ်းဖို့ကြိုးစားခဲ့ပါတယ်အဲ့ဒီအချိန်မှာမင်းသားလေးကတော့မပြော့မရှင်ဖြစ်နေရပါတယ်အိုးဒါဘလို့ကန်ဆုံးမှုကြီးတော့ငါဘွားရဲ့နောက်ဆုံးချိန်တွေထိဒီရဲတိုက်ကြီးထဲမှာပဲပိတ်မိနေတော့မှလားထိုင်ကုန်ပေါ်မှာလဲလျောင်းပြီးတော့ဝမ်းနေစွာနဲ့ငိုကြည့်နေပါတော့တယ်။ပေါ်တူကရုတ်တရက်ပေါ်လာပါတယ်။မင်းသားလေးဘာလို့ငိုကြွေးနေတာလဲ။ဒါငါကံတရားကြောင့်ပါ။ဒီရဲတိုက်ကြီးထဲမှာတနေ့နေ့အချိန်ဖြုံးပြီးအပြင်လောကကိုလည်းမတွေ့ရတာ။ငါတော်တော်လေးကိုစိတ်မကောင်းဖြစ်မိလို့ပါ။ပေါ်တူကမိနစ်အနည်းငယ်ကြာအောင်တိတ်ဆိတ်သွားပါတယ်။မင်းသားလေးညော်လင်းချက်နဲ့လက်မလျှော့လိုက်ပါနဲ့။ကျွန်တော်တခင်ဟောင်းဖြစ်တဲ့မြောက်ဝင်ရိုးစုကအရှင်သခင်နဲ့မဆွေးနေကြည့်ကြင်မှုလားမင်းသားလေးသူကမြောက်ဘက်ကလေးနဲ့အတူတူနေတာလေသူ့ရဲ့ရဲတိုက်ထဲမှာလေးတူကကြားရသမျှလိုအပ်ချက်တွေထိမ့်သိမ်းထားတဲ့တေတာကြီးတစ်လုံးတော့ရှိလိမ့်မယ်အဲ့ဒီမှာဆိုရင်မဲဘိုလီယာရဲ့ကျိန်စာလဲအဲ့ထဲမှာလဲရှိနိုင်ပါတယ်ကျွန်တော်ကိုနှွေးထွေးတဲ့ကုတ်အင်းကြီးရဲ့ဘူဖနက်နဲ့ဆုံရဲ့စီစီပေးမဲ့ဆိုကျွန်တော်အဲ့ဒီနေရာအထိကိုသွားပြီးသူ့ကိုသွားမေးပါမယ်ငါအတွက်အဲ့လိုတကယ်ပဲလုပ်ပေးမှာလားဒီပြဿနာတွေအားလုံးတော့အဖြေရှာတွေ့မယ်ဆိုရင်မင်းကငါတကယ်ကိုကျေးဇူးတင်မိမှာပေါ်တူဟာပျော်ရွှင်စွာနဲ့ကောင်းညင်ခဲ့ပါတယ်နောက်တနေ့မနက်မှာတော့နန်းတွင်အချုပ်သမားဟာပေါ်တူအတွက်ခန်းညားတဲ့ကုတ်အင်ကြီးရဲ့ဘုဘနဲ့အကောင်စား၄ခုရဲ့ချုပ်ပေးခဲ့ပါတယ်ပေါ်တူလေးဟာနှွေးထွေးတဲ့ကုတ်အင်ကြီးကိုဝစ်စင်ပြီးမင်းသားလေးကိုနှုတ်ဆက်ခါမြောက်ပိုင်းဘက်ကိုထွက်သွားပါတော့တယ်။မင်းသားလေးကတော့နန်းတော်ရဲ့တောင်အားလုံးကိုမြင်ရတဲ့အမြင့်ဆုံးရဲတိုက်ပေါ်ကနေပေါ်တူလေးပြောက်ွယ်သွားတဲ့အထိကြည့်နေခဲ့ပါတယ်။တရီမထားမိလောက်တဲ့ကြောက်စရာကောင်းတဲ့တကြွားတွေနေတဲ့မှောင်မဲနေတဲ့တောအုပ်ကိုလည်းပေါ်တူဟာကြော်ဖြတ်ခဲ့ပါတယ်။အေးခဲနေတဲ့သမုတ်တရားကြီးကိုကြော်ဖြတ်ပြီးတဲ့နောက်မှာတော့ပေါ်တူဟာသခင်ကြီးရဲ့ရဲတိုက်ကိုရောက်ခဲ့ပါတော့တယ်။အထဲကိုရောက်သွားတဲ့အခါမှာတော့အရက်ရှိပြီးတန်မာတဲ့မုတ်စိတ်မွေအဝါရောင်ရှိတဲ့ရေခဲတရဖူကိုစောင်းကနူးညံ့တဲ့အဖြူရောင်အစနဲ့ရက်လောက်ထားတဲ့အပေါ်ယုံဝစ်စင်ကိုဝစ်စင်ထားပြီးကြီးမားတဲ့ရေခဲတွေနဲ့ပြုတ်လောက်ထားတဲ့ခုံပေါ်မှာထိုင်နေတဲ့သခင်ကြီးကိုတွေ့လိုက်ရပါတော့တယ်။သူတို့ကိုကူညီပေးနေတာလေပြင်းတွေပါပဲ။သူတို့ကအလင်းအမြန်ပြောင်းလဲနိုင်တဲ့ထူးဆန်းပြီးအရေးရတဲ့လေထုတွေပါပဲ။လေပြင်းတွေရဲ့အဖော်တွေကတော့လေပွေတွေနဲ့မုန်တိုင်းတွေပါပဲ။ကျိုးဆိုးပါတယ်ပေါ်တို့ရေဘာအကြောင်းကိစ္စများရှိလို့ပါလဲမင်းသားလေးရိုလန်ဒန်ရဲ့ကေမွန်တက်ပွဲတို့ကရှေးမြောက်ရက်ကလေတိုက်လိုက်လို့ပြောင်းဆုံးသွားတဲ့နတ်သမီးကြီးအီဘိုလာရဲ့စကလုံးတစ်ချက်ကိုရှာဖွေခြင်းလို့ဒီကိုရောက်လာတာပါအကယ်၍ငါရှိမှသာရှိမယ်ဆိုရင်စိတ်ကြိုက်ရှာဖွေနိုင်ပါတယ်ကဲလေပြင်းလေးတွေရေကျေးဇူးပြုပြီးတော့တစ်တာလေးတွားယူပေးပါလားကွာလေပြင်းနှစ်ခုကတစ်တာတွေကိုယူဆောင်လာခဲ့ပါတယ်။တစ်တာကိုကြောက်တုံးနဲ့ပြုတ်လောက်ထားပြီး
အစွန်းတွေကိုတော့စိန်တုံးပုံရေခဲနဲ့ပြုတ်လောက်ထားပါတယ်အထဲမှာလေပြင်းကတက်ဆောင်လာတဲ့လျှို့ဝှက်ချက်တွေဝင်ခံချက်တွေအထိတ်ထန်တွေမြူးကြတဲ့ရှည်တံတွေနဲ့ရိုးရိုးစကားတွေကိုတင်ထားပါတယ်တစ်တာရဲ့ထောက်တနေရာမှာတော့မေဘိုလီယာနောက်ဆုံးပြောသွားခဲ့တဲ့တင်းငယ်ပြီးရှေးကြတဲ့ဖုန်တက်နေတဲ့စာလုံးတွေကလေနဲ့အတူဘောလောပေါ်လာပါတော့တယ်ဖတ်ကြည့်လိုက်တဲ့အခါမှာတော့သူနဲ့လက်ထပ်ဖို့ရဲရဲနဲ့မိန်းကလေးနဲ့မတွေ့ခင်အထိလို့ရေးထားပါတယ်ဘာလို့များလက်ထက်ချင်းကအမြဲလိုအဖြေတစ်ခုဖြစ်နေရတာလဲဥပမာငါလိုမျိုးတစ္ဆာရှိတဲ့သူကိုရှာတွေ့ရင်လို့ပြောရင်ရောမရဘူးလားပေါ်တူဟာတေချာမှတ်သားခဲ့ပါတယ်ကျေးဇူးအများကြီးကိုတင်ပါတယ်ကျွန်တော်တဲ့သခင်ကြီးကျွန်တော်အခုတွားရတော့မယ်ဗျကောင်းပါပြီကွာပေါ်တူဟာနန်းတော်တွေကနေထွက်ပြီးအိမ်ကိုအမြန်ပြန်ခဲ့ပါတယ်ဘရင်ကြီးနဲ့နန်းတော်စီကိုပြန်ရောက်တဲ့အခါမှာတော့စိတ်ပူနေတဲ့ဘရင်ကြီးနဲ့ဘရင်မကြီးရှိတဲ့တီးသက်အိတ်ဆောင်စီကိုအပြေးကလေးပြေးပြီးပျော်ရွှင်စွာနဲ့ဟောင်းလိုက်ပါတယ်အော်ပေါ်တူလိမ်မာတဲ့ပေါ်တူလေးရေဒီကိုလာပါအောင်နောက်ဆုံးစာသားကိုတွေ့ခဲ့ရလားပြောပါအောင်တွေးခဲ့ပါတယ်ဘရင်မကြီးမင်းသားလေးလက်ထက်သွားမယ်ဆိုရင်ကျိန်စာကပြက်ပြက်သွားမှာပါစိတ်သက်သာရသွားတဲ့ဘရင်ကြီးနဲ့ဘရင်မကြီးဟာပေါ်တူကိုကျေးဇူးတင်လို့ပွေဖက်ထားခဲ့တယ်။အဲဒီနောက်မှာတော့သူတို့ဟာမင်းသားလေးကိုလက်ဆက်ပေးဖို့အတွက်လှပတဲ့မင်းသမီးလေးကိုစတင်ရှာကြပါတော့တယ်။ဒါပေမဲ့လည်းအားလုံးသောမင်းသမီးတွေဟာမင်းသားလေးနဲ့လက်ဆက်ရမှာကိုကြောက်နေကြတဲ့အတွက်တောင်းဆိုချက်တွေကိုလက်မခံဘဲမင်းသားလေးရဲ့ဇနီးဖြစ်ဖို့ကိုတုံ့လှုပ်နေကြပါတယ်။နောက်ဆုံးမှာတော့ကိုမင်းသမီးလေးတစ်ပါးလို့ခံယူထားတဲ့မင်းသမီးတစ်ယောက်သာကြံရှိပါတော့တယ်။အဲ့ဒီမင်းသမီးလေးရဲ့အဖြစ်အပျက်ကတော့သူ့ကိုယ်သူမှန်ကြည့်နေတာနဲ့ပဲအချိန်ကုန်နေလို့နတ်သမီးကိုလစ်လျူရှုမိရာကနေနတ်သမီးကဒေါသဖြင့်သူ့စပင်အညိုရောင်ကိုအပြာရောင်အဖြစ်ပြောင်းလိုက်ပြီးနှာခေါင်းကိုလည်းအရှိကြီးဖြစ်အောင်လှုပ်လိုက်ပါတော့တယ်။ကျမကိုခွင့်လွှတ်ပေးပါရှင်။ရှင့်ကိုစော်ကားဖို့တကယ်မရည်ရွယ်ပါဘူး။ကောင်းပြီ။ငါခွင့်လွှတ်ပေးပါမယ်။မင်းချစ်တဲ့လူကသူ့ကျိန်စာကနေလွတ်မြောက်တဲ့နေ့ကမင်းလဲကျိန်စာကနေလွတ်မြောက်တဲ့နေ့ပဲငါသွားပြီစိတ်မကောင်းဖြစ်နေတဲ့မိန်းမပြိုလေးဟာမင်းသားလေးရိုလန်ဒိုလက်ခံပေးဖို့တူရိသောမင်းသမီးလေးပါပဲတော်ဝင်မိသားစုဟာရွေးချယ်စရာမရှိတော့ပဲလက်ခံလိုက်ရပါတယ်လက်ထပ်ပွဲနေ့ကိုရှောက်လာခဲ့ပါတော့တယ်မင်းသားလေးရိုလန်ဒိုဟာစိတ်ကောင်းနေပြီးသရိုးသမီးလေးကိုစင်မော်ခေါ်လာပါတယ်လက်ထပ်ပွဲကျင်းပနေတော့မှပဲမင်းသားလေးဟာနှာချေခြင်းစိတ်တွေအလွန်အမင်းကိုဖြစ်လာပါတော့တယ်။သူကအောင့်ထားဖို့စူးစမ်းပေမဲ့လည်းအချင်းနေပါပဲမင်းသားလေးနှာချီလိုက်ကြနဲ့မိုးကြိုးတစ်ခုပေါ်လာပြီးအားလုံးကဘာဆက်ဖြစ်မလဲလို့ကြည်လိုက်ကြပါတယ်။လက်ထပ်ပွဲကျင်းပနေရင်တန်းလန်းပဲမင်းသားလေးနှာချီလိုက်တဲ့အတွက်ထူးခြားမှုတွေဖြစ်လာခဲ့ပါတော့တယ်။ကြောင်လေးတွေဟာခွေးလေးတွေပြန်ဖြစ်သွားပြီးခွေးတွေကလည်းကြောင်တွေပြန်ဖြစ်သွားခဲ့တယ်။တစ်ပင်အိုကြီးတွေကလည်းလူအိုကြီးတွေအဖြစ်ပြန်ပြောင်းသွားခဲ့တယ်။နိုင်စင်ကြီးကလည်းနက္ခတ်ပညာရှင်ပြန်ဖြစ်သွားပါတော့တယ်။တနာစရာဒေါဆောင်နဲ့စိတ်တစ်ပိုင်းတစ်တော်ဆောင်နဲ့တစ်ပင်ဆောင်နဲ့သမီးရောမအမတ်စတဲ့တည်ဆုံးမိတဲ့အကျော်အမော်တွေနဲ့သမိုင်းဝင်လူသားတွေဟာလည်းပကြီးကားတွေကိုပြန်လဲဝင်ရောက်သွားပါတော့တယ်။တရိုးသမီးလေးဟာလည်းနတ်သမီးတွေပြောတဲ့အတိုင်းသူချစ်တဲ့သူကျိန်စာပြေသွားတာနဲ့ဆိုတာပြီးချစ်စရာကောင်းတဲ့မင်းသမီးလေးပြန်ဖြစ်သွားပါတယ်။သူလည်းကျိန်စာစိုးကနေလွတ်မြောက်သွားပါပြီ။စိတ်လက်ပေါ်ပါစွာပဲအားလုံးဟာလက်ထပ်ပွဲကိုဆက်လက်ကျင်းပပြီးမင်းသားလေးနဲ့မင်းသမီးလေးကလက်ထပ်လိုက်ကြပါတော့တယ်။လိုအပ်တဲ့အချိန်တိုင်းမှာကူညီပေးတတ်တဲ့တကယ်တငယ်ချင်းကောင်းဆိုတဲ့ဆိုရိုးစကားကိုပေါ်ရိုကလေးစားစရာကောင်းလောက်အောင်သက်သေပြခဲ့ပါတယ်။